ရှင်ဖယားဖယားပုံတော်ကိုမတိပဲနေမိတာငရဲကြီးပါသလားဖယားတဲ့စေတနာနဲ့နင်းတယ်ဆိုရင်တော့ငရဲကြီးပါတယ်စေတနာနဲ့နင်းတာမဟုတ်ဘူးဆိုရင်တော့ငရဲမကြီးပါဘူးနင်းတိုင်းသာငရဲကြီးရမယ်ဆိုရင်ဦးစင်းတို့တကားတို့သွာလာနေတဲ့မြေကြီးရဲ့အောက်မှာနှစ်ပေါင်းများစွာတုန်းကမြုပ်နေတဲ့ဖယားရုပ်ပွားစင်တုတော်တွေရှိပါတယ်အဲ့ဒီလိုမြုပ်နေတဲ့ဖယားရုပ်ပွားစင်တုတော်တွေရဲ့အပေါ်မှာတကားတို့ဦးစင်းတို့ကနင်းပြီးဖြတ်တန်းသွာလာနေတာဖြစ်တဲ့အတွက်တွေးကြည့်မယ်ဆိုရင်ငရဲကြီးနေလောက်ပါပြီဒါကြောင့်စေတနာနဲ့တကွနင်းတာမဟုတ်ရင်ငရဲမကြီးဘူးလို့ပဲမှတ်သားထားရမှာဖြစ်ပါတယ်အရှင်ဖယားပုပ်ဘေနိဝါဒညံဆိုတာဘာပါလဲဖယားဘယ်လိုတကူမျိုးပါလဲဖယားဖြေချားပေးတော်မူပါဖယားတဲ့ပုပ်ဘေနိဝါဒနှုတ်တိညံဆိုတာတကူမဟုတ်ပါဘူးညံစွာဖယားရရှိထားတဲ့ညံတော်တွေထဲကညံတော်တစ်မျိုးဖြစ်ပါတယ်ပုပ်ဘေနိဝါဒနှုတ်တိညံဆိုတာရှေးကနေခဲ့ဖြစ်ခဲ့ဘူးတဲ့ခန္ဓာအစဉ်ကိုအောင်မေတ္တတိတက်သောညံကိုဆိုလိုခြင်းဖြစ်ပါတယ်အရှင်ဖယားတရားရှိလုံးပဒီနဲ့မဟုတ်ပဲတာလီပဒီနဲ့စိတ်ရင်ကုသိုလ်ရနိုင်ပါမလားဖယားဖြေချားပေးပါဖယားတဲ့ပဒီတို့တာလီတို့ဆိုတာမှတ်သားဖို့ထားတဲ့ရုပ်ဝတ္ထုပစ္စည်းတွေဖြစ်ပါတယ်ပဒီစိတ်တယ်ဆိုတာကတော့ဘာဝနာလုပ်ငန်းဖြစ်ပါတယ်ဘာဝနာလုပ်ငန်းဆိုတာစိတ်နဲ့ပွားများရတဲ့လုပ်ငန်းဖြစ်တဲ့အတွက်ရုပ်ဝတ္ထုပစ္စည်းကအဓိကမဟုတ်ပါဘူးတာလီနဲ့ပဲဖြစ်ဖြစ်ပဒီနဲ့ပဲဖြစ်ဖြစ်လွတ်လပ်စွာစိတ်ပြီးပွားများနိုင်ပါတယ်ရှင်ဖယားဗုဒ္ဓမြတ်စွာသည်အဘဲကြောင့်အစာတသက်ကိုတရားမဟောတာပါလေဖယားတရားဟောပါတယ်နော်တမညဖလားတုတ်ဆိုတာအစာတသက်ကိုအကြောင်းပြုပြီးဟောတဲ့တရားဖြစ်ပါတယ်သို့တော်လည်းအစာတသက်ကအဖတ်သက်တဲ့ပိတုကာရကကံထိုက်တာသူဖြစ်တာကြောင့်ဘာတရားထူးတရားမြတ်မှရမသွားပါဘူးဗုဒ္ဓသာသနာကိုကြီးညိုဆောက်ရှောက်တဲ့ဗုဒ္ဓဘာသာဝင်မင်းကောင်းမင်းမြတ်တစ်ပါးအဖြစ်နဲ့ပဲဘဝကံကုန်ခဲ့ရပါတယ်။အရှင်ဖယားမွေတွေကိုဖယားစီတီတွေမှာသာသနာပြုမွေဆိုပြီးလောင်ပိတ်ထားတာဟာတင့်တော်စေပါလားဖယားမွေတွေကိုအကျဉ်းချထားတယ်လို့မြင်မိပါတယ်ဖယားတဲ့။ဟုတ်ပါတယ်အဲ့ဒီအကြောင်းတွေကိုလည်းဥစဉ်ပြောခြင်းပါတယ်။မွေဆိုတာကတိရစ္ဆာန်ဖြစ်တဲ့အတွက်တိဣ္ဆာဆိုတဲ့အတိုင်းဣဿာကာမ၃ခုကိုသာအလိုရှိပြီးလူတွေလိုကုသိုလ်လည်းမသိအကုသိုလ်လည်းမသိတဲ့တတ္တဝါတွေဖြစ်တာကြောင့်လူတွေထက်အစင်တန်းများစွာနှိမ့်တဲ့တတ္တဝါတွေဖြစ်ပါတယ်အဲ့ဒီလိုတတ္တဝါတွေကိုလှောင်ပိတ်ပြီးဖျားရုပ်ပွားတော်တွေနဲ့အတူထားခြင်းဟာလုံးဝမလုံတဲ့လောရက်တစ်ခုဖြစ်ပါတယ်တစ်ချိန်တုန်းကလေဒီဆရာတော်ဖျားကြီးဟာဖျားရုပ်ပွားစင်တုတွေထုလုပ်တဲ့အခါမှာတရိစ္ဆာန်ပုံတွေနဲ့ပူတွဲပြီးထုလုပ်ခြင်းဟာမြတ်စွာဘုရားရဲ့ကြီးညိုစရာအစင်းတရံကိုပျက်စီးစေတယ်လို့မိန့်တော်မူပါတယ်။ဒါကြောင့်ယခုလဲမွေတွေကိုဘုရားရုပ်ပွားတော်တွေနဲ့ပိတ်လောင်ပြီးအတူထားခြင်းဟာဘုရားရှင်ရဲ့ကြီးညိုစရာအစင်းတရံကိုပျက်စီးစေတာကြောင့်လုံးဝမလုံတဲ့ဘူးလို့ပြောခြင်းပါတယ်။